เนี่ยลงนี่ดีใต้เนี่ยไม่ไล่เลยရှင်ခင်ဗျားတို့သူပတိဆိုတာမမျောနဲ့နဲ့နော်မှန်ပါဗျာသူပတိမမျောနဲ့နဲ့ဘုံဆိုရင်တခါတည်းပဲလေးပဲရောက်ပေါ့မှန်ပါဗျာအဲ့မှလည်းကြောက်ရပါဘူးမှန်ပါဗျာဒါကြောင့်တခါတည်းမရတယ်6ခေါ်တယ်တရားလို့မအောင်မင်းနဲ့တနေ့လုံးဝိပဿနာဉာဏ်လေးကတနေ့လုံးအကုသို့ဖြစ်နေတယ်နဲ့ဆိုလို့ရှင်ဥပဒနာဉာဏ်ကခေါင်းနဲ့မဟုတ်နဲ့ရှင်လျှက်စက်တစ်ချက
ကိုမာရီကနည်းနည်းလေးနော်ဟုတ်ပါရီကမြန်မြန်ပါပဲကိုမာရီကမြန်ကြီးဆိုတော့မျောလင်းကြမရှိလို့မြန်မြန်မိုက်စိတ်ဖို့စိတ်လှုပ်လိုက်တရားတော်မတို့တစ်ချက်တည်းရင်ဖြင့်ခဏခဏပြောတယ်ကြောက်ခဲရေကြဘယ်တော့မှမပေါ်ဘူးတဲ့ဟုတ်ပါဘူးဘောနေရမြင်ရလားမြင်ပါပါအဲ့ဒါကြောင့်ကိုဟာလေးနဲ့ကိုတင်းတင်းပြီးကလာတော်တော့ပေါ်တန်းလောက်ပေါ်တလောက်ဆင်းဖြင့်ပြေပြောပြီးလို့မြတ်မောင်းဝဲလိုက်
อเปรีบะบะกะบะริเมมะจะละปกกุมันโลชิงอเปรีบะมะต้อนในเนปกกุเยลุชิบุกว่าไม่ใช่ครับอ๋อโตมากูซะอ่ะอาชายะเล็กไก่ไม่ใช่ดีบาล่ะมันไม่ใช่ครับอเปเสิกชายะเล็กไก่ไม่ใช่ดีบาครับเล็กไก่หลุเลบ่าวล่ะเป็นเล็กไก่นี่เมียอมการะมารู้เสิกชายอมหลุเลยซะบ่าวว้าเด้ถ้าเพ็ดนี่เลยสิล่ะแม่นูอ่ะ ปุญญังยังกูงาค้านเลยเลยมนุษย์มาอ้อมไม่บาเนี่ยเลยพระอาจารย์กรุณาเมจีก็มนุษย์ผิดสิงก็รอควยเอ๋ยกูเลบัดตัดทาได้ဥပါရင်อ่ะมันเลบัดน่ะกาจูน่ะเลยสัตว์ตัวไล่เลยเปียสัตว์ตัวไปกันละเมียน่ะก็ต้องต่ายมาชี้ไล่เลยเปียดีควยดิอินนี้ส่วนเลยดีเนี่ยชิงไงส่งอ๋อเออมวยรอก็ชิงไงเตยรอก็ชิงไงอ๋อดีควยดีกาเลยเช่นผิดสิงก็เพียง ဥက္ကမအတော်ရုပ်ဆိုးဆိုးပါဘုရားဒီတိုင်းနာလည်းမခွာနိုင်ဒီကျိုးလည်းမပြဒီလည်းပါကလည်းမပြဟုတ်အော်ခွေးတွေတည်ခွေးနေနေရတာဒါပါလားမှန်ပါဘုရားသဘောပါကြအာခွေးတွေတည်ခွေးနေနေကြရတယ်ဆိုတာနောက်ကဒါပဲဟဲ့ဝိဇ္ဇာတနာမချုပ်တဲ့ပုဂ္ဂိုလ်နေဘုံကဟောဒီခွေးတွေတည်ပြီးခွေးနေနေတာပဲတဲ့မှန်ပါဘုရားအဲခွေးလို့နေခွေးလို့တည်ခဲ့ရတယ်ဆိုတာတသံနေရာလုံးမှာပဲ ဘောပါဟုတ်တယ်ကဘုသူရှင်အတုတဝဘုသူရှင်တော့ခွေးကခွေးကပါလေအတုတဝဘုသူရှင်တော့ပါဘုရားအဲဒီခွေးမှာတဲ့တရားဓမ္မတို့တဲ့ဒိဋ္ဌိဒီဟူသောငါငါငါဥစ္စာဆိုတဲ့ဒိဋ္ဌိလည်းပါကြီးကဒီခွေးမရှိနေတယ်ခုကိုငါထင်းနေတယ်အဲ့ဒါမရှိဘူးလားရှိပါဘူးဒါပြန်ခွေးမှာပါရိတ္တထားမရှိဘူးလားရှိပါဘူးဒိဋ္ဌိလည်းပါတတ်ထားတဲ့အခါကျတော့ကိုယ့်ကိုယ်ကိုမခင်ဘုရုခင်မလဲဆိုပြီးဒီက
อะตุตาวาพุทธเจ้าบอกมาปยุติได้ล่ะปยุติได้ครับแค่ไล่ได้ဖြစ်ချင်းအခုလည်းမပြုတ်သေးလို့ခက်သေးအခုလည်းမပြုတ်သေးလို့ခက်ပါသေးတယ်ပြောအောင်လို့ကြံစမ်းပါအောင်ဆိုတာကိုသတိပေးပါတယ်အမှန်ပါဗျာလှုပ်ချင်မရောက်သေးဘူးလားရောက်ပါဗျာလှုပ်ချင်ရောက်ပြီလှုပ်ချင်ရောက်ပြီဥပါရေးအမှန်ပါဗျာအော်တပည့်ရယ်ဖြစ်ရှင်လေနောက်တော့ငါဘယ်လိုမျိုးဖြစ်ခဲ့တော့ပြောစမ်းမအောင်ဗျာငါဘယ်ညာမင်းနဲ
င်ဖြင့်ဥက္ကမောဟိခွေးနေနေခွေးပြေပြေခဲ့ရတာပဲလို့သာပြောရုံပဲမှန်ပါဗျာတပည့်ကြလားဆေကျော်လေးတွေမန္တတိပြာမင်းကြီးတွေပြမမင်းကြီးတွေဆိုတာကတော့ဖြင့်သူလည်းခွေးပါပဲတဲ့ဥက္ကမောစဉ်းစားစမ်းမှန်ပါဗျာအတုတဝါဘုဒ္ဓဆိုတော့ဟုတ်မဟုတ်ဟုတ်ပါဗျာဒါဖြင့်ငါ့ကိုဆိုတဲ့ဒိဋ္ဌိလည်းပါရှိမရှိရှိပါဗျာသူ့ကိုသူခင်တဲ့တဏှာကျိုးရှိမရှိရှိပါဗျာဒုက္ခနဲ့ငါ့ဝါဆွံ့ဉဏ်လားမဆွံ့ဉဏ်ဘူးလားမဆွံ့ဉဏ်ရှိတယ်မြဲတယ်ဒါဖြင့်ပုဂ္ဂိုလ်တ attva ဆင်းတဲ့ဖြင့်မြင်းမျိုးတော့ဖြစ်ခဲ့တာမှန်ပါတယ်တဲ့ဓမ္မသဘောနဲ့ပင်ကိုအစ်စ်ကိုပြောရလို့ရှင်ဖြင့်တပည့်တော်နောက်တုန်းကဘာဖြစ်ခဲ့တုန်းဆိုခွေးနေနေခွေးတွေခဲ့ခိမှန်ပါဗျာဒါပဲဖြေရမှန်ပါယခုလောသိဉဏ်ရှိတဲ့ဘုရားမှာဇမသိမ့်တော့ပါဘူးရှင်ဥဝရေ
ဒီခွေးစက်ကိုမသိဉာဏ်ရပါဘူး။သိဉာဏ်ပါဗျာ။ဘာမသိဉာဏ်ရတာ။ခွေးစက်မသိဉာဏ်ပါဗျာ။အမှန်ခွေးစက်တော့သိမှုသိတယ်။ဘယ်ငင်နေခွေးသေးသေးတဲ့စက်ကိုဖြင့်တပည့်ရတို့ဖျားဒီဘွားကဒီဘွားပဲသိမ့်ပြရစီအမြန်ဆုံးနည်းနဲ့သိမ့်ပြရစီတော့လို့ဆိုဖို့ရတယ်ခင်ဗျားတို့အချိန်ရောက်ပါပြီ။ရောက်ပါပါဗျာ။တတန်နေရာလုံးကလည်းဒီတိုင်းကြီးမှာဝှက်ဆင်းပြီးကြတာဒီလည်းကောင်းမပြုတ်ခွင်းနဲ့ဒီကျိုးမပြဖဲနဲ့တခါတည်းဥပဒေသေချင်းစိုးကြည့်တည်ခဲ့။မှန်ပါပါဗျာ။မသိခဲ့ဘူးလား။သိပါပါဗျာ။ခုကတော့ရှင်းနေပါလား။ရှင်းနေပါပါဗျာ။အနာငါကငါလို့သမောက်နေတယ်ကွာငါလို့တကယ်ထင်းနေတယ်ဆိုတော့သူဒိဋ္ဌိပါရံရှိနေဘူးလားရှိပါပါဗျာဒါဖြင့်ဒိဋ္ဌိလည်းပါရေးသူပြုတ်ပေးရလားမပြုတ်ပါဘူးဗျာဒါဖြင့်ဒိဋ္ဌိလည်းပါမပြုတ်တဲ့ခွေးနဲ့ကျွတ်တဲ့ဒူးနေတယ်မှန်ပါပါဒိဋ္ဌိရှိရရှိရင်ဖြင့်ငါကိုရှိလို့ရှိရင်ငါကိုတော့ငါခင်ရလိမ့်မယ်ဆိုတော့တဏှာလာတော့မယ်မှန်ပါပါဗျာဒီတဏှာဘုရုခင်မှာလဲဆိုတော့ငါကိုခင်မှာဆိုတော့ခန္ဓာ၅ပါးရှိတိုင်းသွားဆက်မှန်ပါပါမဆက်ဘူးလားဒါဖြင့်ခန္ဓာငါးပါးသို့ရှိတိုင်း၌တဏှာတိဟုသောကျိုးဒိဋ္ဌိဟုသောလည်းပတ်တတ်တဲ့အတုတ္တဝပုရုဇဏောခွေးတွေကားလို့ရှင်ခွေးနဲ့နေပြီးတန်ကြီးကိုဆင့်ပြီးခွေးတွေတည်ုံမှတော့ဘာမှရှိဘူးပါရှိပါပါဘုရားသေးသေးချာချာဒီဥစ္စာမဖြုတ်လို့ရှိရင်တော့ဖြစ်ကုန်မဖြစ်တော့ဘူးဆိုတဲ့အိဗယ်ဖြင့်ရှင်းအောင်လဲအောင်လုပ်ကြစို့တော့ဆိုတော့ဒါဖြင့်လည်းပတ်ကိုအရင်ဖြုတ်ရလိမ့်မယ်မှန်ပါပါဘုရားပါရင်ဖြုတ်ရမယ်ဆိုတော့ပေါ်ကြဟုတ်ပါဘူးအဲဥပမာမလို့လေဘအရင်ဖြုတ်ပေါ်ရမှန်ပါဘူးဟုတ်လားညမာလိုပြန်လိုက်တော့ဒိဋ္ဌိအရင်ဖြုတ်ဆိုတော့ဒိဋ္ဌိဖြုတ်ဖို့ဆိုတာကတော့ပရိစ္ဆေသံဃာကအစသိရင်ဒိဋ္ဌိပြုတ်ပြီမှန်ပါဘူးဒိဋ္ဌိပြုတ်တယ်ဆိုတော့ဘာပါလဲပရိစ္ဆေသံဃာကအစသိရင်ဒိဋ္ဌိပြုတ်ပါတယ်ဆိုတော့သိကြပါလားသိပါပါအစကိုတခါတော့သိအောင်ဥက္ကမမေ့အောင်ဖမ်းတော့မှန်ပါဘူးဥပါရံပါရံအစမရအောင်ပါအစမမရင်ဟိုဆုံးကြအောင်မိလိုက်မယ်ဆိုတာတော်တော်ခက်တယ်ကဲဒါပဲဒကာဓမ္မတို့သုတ္တသနာမှာဒီကနေပြီးကလာကိုယ့်ရင်ကိုယ့်ရာလေးတွေးလိုက်စမ်းပါတဲ့နော်တွေးစိတ်ကလေးမပေါ်ဘူးလားအဲဒီတွေးစိတ်ကလေးကဟိုကကိုယ့်ရင်ကိုယ့်ရာကိုဒီလိုတော့အကြောင်းကြောင့်တွေးစိတ်ကလေးပေါ်လာတွေးစိတ်ကလေးမပေါ်လေဘူးလားအဲ့ဒီတွေးစိတ်ကလေးကဒကာဓမ္မရဲ့တဏ္ဍာမှာဝိညာဉ်နဲ့ခန္ဓာလို့ဆိုပါတယ်မှန်ပါပါတွေးစိတ်ကလေးကဘာပါလိမ့်ဝိညာဉ်နဲ့ခန္ဓာပါဗျာဩော်ဒါဖြင့်ငါလားဝိညာဉ်နဲ့ခန္ဓာလားဝိညာဉ်နဲ့ခန္ဓာပါဗျာလက်ဘပြည့်ဖြစ်မိဦးခမောငါလားဝိညာဉ်နဲ့ခန္ဓာလားဝိညာဉ်နဲ့ခန္ဓာပါဩဝိညာဉ်နဲ့ခန္ဓာဟောဩဝိညာဉ်နဲ့ခန္ဓာဟုတ်သိတာဗောဗျအိမ်မှာဘယ်နေရာမှာပါထားလဲဘယ်နေရာမှာဘယ်သူရှိတယ်ဘယ်နေရာမှာဘယ်သူအိတ်နေတယ်ကလေးတွေပြန်ဘယ်နေရာကူလောက်ရှိအိတ်လောက်မိုက်အစရှိတယ်နဲ့ဝိညာဉ်နဲ့ခန္ဓာနဲ့ဆင်ញံလိုက်တဲ့အခါကျတော့ဟိုကအယုံကြောင့်ဒီဆင်ញံတဲ့စိတ်ကလေးမပေါ်လာဘူးလားအဲဆင်ញံတဲ့စိတ်ဘာခန္ဓာဖွဲ့ကြမလဲဝိညာဉ်နဲ့ခန္ဓာအဲငါလားသူလားဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာဩဘုက္ခမောင်ရေဒိဋ္ဌိပြုတ်ပြုတ်ပါပြုတ်သွားပြီသဘောကျကဘာပြုတ်သွားတာလဲဒိဋ္ဌိပြုတ်ပါဘုရားတော့ဘာပြုတ်သွားလဲဘာပြုတ်သွားတယ်ဆိုတော့အတော်ကျယ်ဝန်းပါအတော်ကျယ်ဝန်းတော့ဒီဘုက္ခမောင်ရေမှန်ပါပါကဲဝိညာဉ်နဲ့ခန္ဓာလေးဒကာဓမ္မတွေကဝိညာဉ်နဲ့ခန္ဓာလို့ပေါ်တယ်လို့သိတဲ့ပုဂ္ဂိုလ်ဟာအကျင့်ပုဂ္ဂိုလ်ဟာဖြစ်ချင်းသိသို့ပုဂ္ဂိုလ်ချုပ်ချင်းလို့သိတာပဲ။မှန်ပါပါ။ကဲဝိညာဉ်နဲ့ခန္ဓာပေါ်တယ်လို့သိရောသိတဲ့စိတ်ကလေးပေါ်တော့ဝိညာဉ်နဲ့ခန္ဓာရှိသေးရဲ့။မရှိပါဘူး။မရှိတဲ့အခါကျတော့ဒကာဓမ္မတို့ဝိညာဉ်နဲ့ခန္ဓာဖြစ်ပြီးပြတ်တဲ့သဘောလေးမပေါ်လားဘူး။မှန်ပါပါ။အဲဖြစ်ပြီးပြတ်တဲ့သဘောလေးရှိနေတော့ကိုဒဂရမတို့သိတဲ့အတိုင်းနဲ့ဖြစ်ပျက်ကိုမြင်သွားမမြင်ဘူးလားဖြစ်ပျက်မြင်တယ်ဆိုတော့ကဒဂရမတို့ဒိဋ္ဌိကပြုတ်တော့ဘူးဒိဋ္ဌိကပြုတ်တဲ့အခါကျတော့ဖြစ်ပျက်ဆိုတဲ့ဥစ္စာကအနိစ္စလားဟုတ်ပြီဒုက္ခရောဟုတ်ပါဘူးအနတ္တရောဟုတ်ပါဘူးဒုက္ခသစ္စာဟုတ်ပါဘူးဒုက္ခသစ္စာကဟုတ်တာပဲဆိုတာသဘောကျ။အဲ့တော့ဒုက္ခသစ္စာဒုက္ခသစ္စာမှာမဲ့ပြင်၅ပါးနဲ့သိနေတဲ့ကအဝိဇ္ဇာကလည်းမရှိတော့ဘူး။မှန်ပါဗျာ။အဲဒုက္ခသေးသာမန်သိနေလို့ခင်တဲ့တဏှာရှိသေးရဲ့ရှိပါပါဘုရား။ဝိညာဏခန္ဓာလည်းသိနေလို့ဒိဋ္ဌိကောရှိသေးရဲ့ရှိပါပါဘုရား။အားဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးကိုခိုင်နေခြင်းနေရဲ့ဥစ္စာကြီးလဲအနိစ္စဒုက္ခအနတ္တဖြစ်သော်တိုင်ခိုင်းချိုးမှန်ပါပါခင်တဲ့စိတ်မရှိသောကြောင့်ချိုးလို့ပြတ်မှန်ပါပါဝိညာဏခန္ဓာဖြစ်ပြပဲလို့သိလိုက်တဲ့ဖြင့်ဒိဋ္ဌိကောရှိသေးရဲ့ရှိပါပါအဲ့ဒီမှာဒကာဓမ္မတို့ဖြစ်ပြမြင်မှပေါ်လာတဲ့ပရိစ္ဆေသမ္ပုဒ္ဓအစကို
ပြီးပြီးတဲ့ခါလာအဆုံးအစအဆုံးသိလိုက်ရင်ဥက္ကမပြီးကြပါဘူးမှန်ပါပါဘောရတယ်ပြိဿသမုပ္ပါယီအစအဆုံးသိတယ်အစကဖြစ်တာအဆုံးကဖြစ်တာအဲပြိဿသမုပ္ပါယီအစကိုလည်းဉာဏ်ကြီးအဆုံးကိုလည်းဉာဏ်ကြီးလည်းပြီးရှင်မပြန်ဒါဝိညာဉ်နဲ့ခန္ဓာပေါ်တာဒါဝိညာဉ်နဲ့ခန္ဓာပေါ်တာလို့မသိဘူးလားသိပါဘူးသိရင်လေးတွေပြုတ်ပြီးမှန်ပါပါဘောရတယ်အဲ့တော့အပြည့်ကလေးမြင်လိုက်တဲ့ခ
ဒီလိုမခင်တော့တနာလဲတရားတော်မှာတို့ကျွတ်ပြတ်သွားတယ်။မှန်ပါဗျာ။ဒါပြန်တရားတော်မှာတို့ဖယ်တရားပေါ်လာလာပရိသတ်သမုပ္ပါပေါ်လာတိုင်းပေါ်လာတိုင်းဖြစ်ဖြစ်ရှိပေ။မှန်ပါဗျာ။အဲဒါပြန်ဖြစ်ဖြစ်ဒီဒုက္ခဒေသ။မှန်ပါဗျာ။မြင်လာပြီ။မှန်ပါဗျာ။အဲတနာလဲဒီပြတ်သွားတာဒီ။ရောပါဗျာ။သဘောကျ။သူတို့မရှိတဲ့ကနောက်ပရိသတ်သမုပ္ပါမဆက်တာက။ရောပါဗျာ။ဟောဒီလိုရှင်ပြီ